ဟာရတကေနထောင်569ခုနှစ်ခောဇာတကေ1359ရက်ခရစ်တကေ2029ခုနှစ်ဇာတုလ29ရက်ခရစ်တကေ2029ခုနှစ်ဒီဇင်ဘာလ26ရက်တနင်္ဂနွေနေ့မန္တလေးတိုင်းဒေသကြီးပသိမ်ကြီးမြို့နယ်အုံချောရွာနေ့တာဆိုင်လူငယ်အတင်းကြီး ဖန်တမခုနှစ်ကျိတ်မြောက်နေစဉ်ဒုတိယပွဲကြီးမှာနဖက်တော်မိဘများကိုအမူထားရဟူဆံဝင်တော်တင်တင်အေးသမီးမောင်ရအောင်နဲ့မယင်မင်းဖြူဒါမောင်ရစာဖြူထက်ယင်မျိုးအိမ်ဆက်နဲ့ဆက်အဖို့ပစ္စည်းပြီးသားစုတို့မှ ထူတံအတောဓမ္မဌာနကုသိုလ်ဓမ္မဌာနကုသိုလ်မှာဟောကြားအပ်သောစိတ်ခံစားမှုမျက်လုံးကောင်းအင်အား The power of emotionally intelligent eye ဖျားကောင်းစီကြည့်တော့ emotional intelligence english lo ta aku khe ma ayang ko popular phit de chu chu phin europa ne america ma ayang ko popular phit de lou ngan khwin ma yo chin nyat da taiwan ma yo phi ga de ne ne sa law kha sa pi lo ဒီစကားလုံးဟောနာမကြီးလားအတိညာတမျိုးကိုပြောတာဒီနေရာမှာမြန်မာလိုဘာသာပြန်နာတာစိတ်ခံစားမှုအတိညာတဲ့စိတ်ခံစားမှုအတိညာဘာအတိညာလဲတော့ကိုယ်ရဲ့စိတ်ထဲမှာဘယ်လိုခံစားနေရတယ်ဆိုတာကိုအရှိကိုအရှိတိုင်းသိတာတဲ့ အရှိကိုရှိတိုင်းသိတာအဲ့ဒီတိတဲ့ဟာတခုတည်းနဲ့ဆိုတာမပြီးသေးဘူးတိတာတခုတည်းနဲ့မပြီးသေးဘူးတိပြင်းဘယ်လိုကင်တွယ်ရမယ်ဆိုတာလည်းသိတယ်ပရမဆုံးဟာဘာဖြစ်နေဆိုတာသိတယ်ဘာစိတ်ခံစားမှုဖြစ်နေဆိုတာသိတယ်စိတ်မြင့်တယ်စိတ်ငင်းနေတယ်စိတ်အားငယ်နေစိတ်အားငယ်နေတယ်အဲ့ဒါကိုသိ ဒုတိယချက်ကြတော့အဲ့ဒီအားငယ်တဲ့စိတ်စိတ်ညစ်တဲ့ဟာစိတ်ညစ်တဲ့စိတ်အဲ့ဒီစိတ်တွေကိုဘယ်လိုကင်တွယ်ရမယ်ဆိုကင်တွယ်ကုန်ကင်တွယ်နေလို့သိတာနံပါတ်၁ကတိတယ်နံပါတ်၂ကကင်တွယ်တတ်တယ်ဒီနေရာမျိုးပြောစမ်းတိတာကပရိယကင်တွယ်တတ်တာကပฏิပန်တဲ့နောက်စိတ်ခံစားမှုအတိညာ လို့ပြောလိုက်ရင်ဒီအသိဉာဏ်နဲ့မှသူကအသိဉာဏ်ဒီသီအိုရီလောက်ဒီရိုးရိုးအသိဉာဏ်ကိုပြောတာမဟုတ်ဘာဖြစ်နေဆိုတာလည်းသိတယ်ဘယ်လိုကင်တွယ်ရမယ်ဘယ်လိုဖြေရှင်းရမယ်ဆိုလည်းသိတယ်စရိုကြီးစရိုကြီးတပါနှိမ့်ကြတဲ့အဆိုရဆိုင်တော့ ပရိယတိမကင်းတဲ့ပฏิပတ်ပฏิပတ်တိမကင်းတဲ့ပရိယတိလို့ဆိုရမှာပရိယဆိုတာကအတိညာကိုပြောတယ်ပฏิပတ်ဆိုတာကလက်တွေ့ကိုပြောတယ်လက်တွေ့ဘယ်လိုလက်ထွန်ရမလဲဘယ်လိုဇီတိဆိုင်ရမလဲဆိုတာအဲ့ဒီအတိညာရှိတာအဲ့ဒါကပရိယအဲ့ဒါကပရိယတကယ်ဆိုင်ပြိုးဆိုင်ပြိုးတဲ့အခါမှာ ဘယ်လိုအနေထားမျိုးဆိုရင်မိုးနေတဲ့နေ့မိုးများတဲ့နေ့မြေကဘယ်လိုမြေမျိုးဆိုရင်ဒီအတိညာသိထားတဲ့အတိညာကိုဘယ်လိုဖြောင်းလဲမှုလေလုတ်ပြီးတော့လက်တွေ့စိုက်နိုင်တယ်စိုက်ရမယ်ဆိုတာအဲ့
Ara, adilu tida, adilu lomai naga, araga, ledwe lomai. Ara, adinya ne, ledwe lomai ne, naku yo, paungsat. Adinya ngajara periyati kore de, saati kubjora po. Saareya ni, saareya ma shiri adi, saareya ni, saane biri adi. Ay, adi kubriyati kore. Ledwe ne biri adi gojaro. Pati pati kore, namiyozo ati pa. Tata on tiniyama, se kanzamu ati nyanu pyoe, pariya ati goyo, pati pa ati goyo, nakusalo. Jiwere lo tiya na pitam niya. Mathapa. No. Emotional intelligence, sara. Se kanzamu atinya surakali. Niyarayma para, niyarayma shiya. Se kanzamu niyarayma shiya. Atinya ngaro niyarayma shiya jima shiya. Ludayma se kanzamu shiya. Kaliliya ku, kaliliya upama, lingane, kaliliya, taunin ayyue kaliliya. Duga, Ape me kisai tau lojana kajara ape pepe kore meme kore elu kore chema miba lode lua lode show ne lo tuko kiyu masai au tuko matu lai tupe ko lemeji lai lemeji mi tigle va chesam tigle ange pare elu lo ne yen Kaliga di making it kaisai mu. Miba kaisai mu kulu ane tajau. Miba nama nirandi. Sen jau nalere lure di bani. Sen pao sa diriha. Ame nirandi. Ame nama vahni. Ame nama niyuni makau. Nam ni de jain, sam ni de jain. Teru teru ngay ni de jain su. Teru yang namang li ku, ammi khanna ku, simmai ku, tuha piro tiya. Alu tiya ma teru ka, o ammi nama si ni de, ammi si ni asir, ashi da. Adu lu tiya, tuha piro tiya, sekhan samu ni tiya. Diana tu, sekhan samu ni tiya. Nyetan lojin ya. Padahal pasal nyetan lojin. So, tuang ni edire kacara. Tunggu tu kakwe lo meyalu ece. Senlea tunggu tu kakwe lo meyalu. Meyadire kacara. Mekin sema ya tunggu kakwe. Kakwe. Kakwe piya. Erima kau. Di sembosa dika. Nenye talau ti. Nenye jojo. Tukan nosu. Atiya di. Masana itu, tiada masana itu. Ielem masau itu, nuga tau. Menenis saya udah jenak, alu tau. Ero tu ada sih nebut, mikin juga. Deku di do, aje aje deku di do, agusaya. Tegudido, akakwe, pemepoku, suro. Mekin siye niyao kato. Tunna maunin na totadro ti. Ti bi, ti mi bi suye senlea, setema echandwane, setema lorun chunyo shiba. Senlea lama tibu suye, mekin ga, tuyen na maunin senlea uta ti de, tiro, lanshao tuani re chen suye, na maunin ma tibu suye, amine ti da. Adiya lili, yujub kama lisi, tepam jenya jenya lila rana. Solu rangka,
Mikin, Sema Imalebe, Sikhan Samushi. Sempao Saliman, Sikhan Samushi. The count, allow Jide, Sin, Tadwarama, the count, Eddie Ayue Lima. To attention. Ludari Ninero. เซนเหล่ากูอ่ะเซนเหล่าอ่ะอามะคาวมูเซนเหล่าแล้วไปอันเดโกมะคาควายนั่นกูถ้าจะมีดาสุเนี่ยไอ้ที่ลูกตายวันเนี่ยเนี่ยอะไรมีดาสุสุเรตายวันยายวาสุเรตายวันสีโยงสุเรตายวันลูมโยสุเรตายวันกูกูอยากพาดาสุเรตายวันกับบ้านลูตาเทพบ้านมันสุออลตา อาหารก็มีแต่ลูกเรียจีไปโซบิโร่ในงานเนี่ยลูกมีหัวโจบิโร่อาตายวันก็ชาดังนี้อะไรล่ะอาตายวันที่มีอยู่ไปไอ้ที่ลูกสัตว์สมุขคันนั้นเช่นชิมาลงชงชงเสียเท่าไหร่ชีเดียวแต่เอาแทนไปชีเดียวส่วนลงเสียเท่าไหร่ลงชงชงไม่ชีลงชงไม่ชี ไอ้ที่ลงโฉมไม่ใช่เด้อดีอภิเลียอะไรไปเสกขันสามุติมีอยู่ไปแต่ลู่โลกอัตบายอยู่อัตบาวายี่อ่ะปีเลยแล้วแกยังทำไม่ถึงเนี่ยจังมาตัวดูเลนัยพี่ดอกเจ้าเสกเลยไม่ใช่ดอกตัวดูลงโฉมโฉมเสกเท่ามาขันซ่าเลยแต่ยาอัตบาวาคุ อันลงส่งตีเด็กพวกกูที่สาลีบากูชิโกชิดันตีบีดาพวกกูอะไรจ๊ะอาโตกันวิรสันเขมาเขมาเสด็จมาลงโจมเองลงโจมในส่วนแรกสิกขันสามวันเลยเป็นอะไรสิกขันสามวันเดียวกันสิกขันสามวันเดียวไอ้สิกขันสามวันจ้ารู้อาการสิกขันสามวันพอสเต็ปจะสิกขันสามวันลงแรงเสียบากู อากงลงจอลอยไปเลยสิกขันสามุโลกนั้นเนี่ยที่ลุนนับปันลุนเนี่ยได้เลยพออินโดโลติอาณาเบิดาดูดูพวกคุณมีอยู่ในนั้นสวยงามสิกขันสามุเนี่ยได้ชีเดียดีเนี่ยที่อาณาเรดีอายังกูวุ่นหลายกูประมาณที่อาณาเบิดาดูอายังดูกู ไปไปอย่างเอ็นจีก็วุ่นหลายดูที่อย่างอย่างเดียวมีอะไรสิเดี๋ยวมาที่อย่างก็ยืนเลยเดี๋ยวที่อย่างก็ปวดใจอยู่ที่อย่างก็ชีบีร์เสียเท่ามาแต่ตาตาชีรู้ที่อย่างก็ชีบีร์เสียเท่ามาทุกข์ไม่ชีรู้แล้วจะที่อย่างก็ยืนบีร์วุ่นหลายไม่ชีเรียวบุษเรย์อย่างไม่ชีเรียวบุษเรย์อวดดีอะไรอวดดีมุก ดีเช่นกาละที่เดียนาพูดด้วยมันสิเหลียวสูบีดอกสมชาบีแต่ชอบวุ่นมู้แล้วพากูยุ่ยบีดอกพากูมายุ่ยสุดเรื่องเนี่ยมาอะไรล่ะเป็นสิกขันสามุปาเรสาตาวเรื่องเนี่ยมาแล้วเป็นพาเห็นกูยุ่ยซาร์พาเห็นกูจะรับไม่ใช่ ไอ้ที่ยุ่ยเรื่องเนี่ยมันนี่สิ่งนี้สิยุ่ยซาเรซาซาแต่ชูซาซาหรือยุ่ยซาหรือชูซาเราไม่ยุ่ยบุยุ่ยไม่ซาบุไอ้เรื่องเนี่ยมันเลยเป็นสิกขันสามุชีไอ้ที่สิกขันสามุที่พิพอลาร์เรียกมาแต่ชูดูเรียรอไอ้ที่สิกขันสามุกุมตีรอไอ้สิกขันสามุสวยขวายน่าอุปการ สวยขวัญนะครับพ่อแม่อุปมาอย่างใจเดชสวยอย่างสามจิตเวทายังใจเดชสวยเวทายังสามจิตเวทาอเมียสาเหตุที่ข้านาโอเรมาตุยเรมาอสิริจันเนมิสัยเจมันตรีมียาโรตรีมียาพอจุลเอจิอันเรโกมันมีนารู
ใจเนี่ยสุดแล้วสึกขันธ์ซ้ําหมดล้วนตัวเราใจเนี่ยสุดแล้วสึกขันธ์ซ้ําหมดล้วนตัวลูกปั้นสีลုံเบ้สุดแล้วไม่ตัวพี่เนาะอลုံจนซ้ําเนี่ยไม่ใจตาเลยดีไดมาเว้ยไม่ใจกูสุดแล้วสึกขันธ์ซ้ําหมดชิบพอลาไปสุดแล้วดีไดมาเว้ยไม่ใจกูสุดแล้วสึกขันธ์ซ้ําหมดชิบพอลาอยู่เดียวกันตูลုံนี่แซ่อลုပ်กู แล่ช่อไปแล้วปิดฉากเลยสมมุติเราปิดฉากเลยดูในตุ้ยลงว่าสกามะเปียวเป็นเนี่ยนี่ลงว่าสกามะเปียวตะชู่จ้องเลยเว้ยไม่ใจดูในตุ้ยมันเปียวติเนี่ยสกาสกาดิอันนี้ให้เปียวผิดเลยไอ้นี่တော့ไอ้นี่โหลอมาดิบาผิดတော့ လုံးမိတော့လူတယောက်ဥပမာအစီဝေးမှာရွာစီဝေးပဲဖြစ်ဖြစ်ချောင်းစီဝေးပဲဖြစ်ဖြစ်ကုမ္ပဏီစီဝေးပဲဖြစ်ဖြစ်နိုင်ငံတော်စီဝေးဖြစ်ဖြစ်အဲ့ဒီစီဝေးတွေလောက်တဲ့အခါမှာကိုယ်စိတ်ထဲမကြိုက်တာလူတယောက်ကပြောတာကိုယ်စိတ်ထဲမကြိုက်ဘူးဆိုရင်စိတ်ထဲမှာတင်းမှာအဲ့ဒီမှာအစီဝေးမှာထိုင်ရတာကိုစိတ်ထဲမှာတင်းမှာ ไอ้ดูเปล่าน่ะไม่จ้าจริงตูเปล่าได้หาฤทธิ์แท้อ่ะพยาธิรอบเพียงก้าวเลยพยาธิรอบไม่ก้าวสุบิรอมั่นๆกันๆโวยผันน่ะไอ้ลูกสิ้นซ้ําโวยผันแม่ซ้ําไม่ก้าวน่ะสิไปตั้วภิรสิ้นซ้าได้ไม่ก้าวน่ะสมัยสิ้นซ้าไม่ใจกูสุดเลยสึกกัน อภิธรรมเนี่ยเผยเห็นโทธะเนี่ยอะไรโดโทธะโทธะเนี่ยโทธะဖြစ်တယ်โทธะဖြစ်နေတဲ့ပုဂ္ဂိုလ်ကသူ့ရဲ့အပြုတ်မူကဘယ်လိုနေတော့သူ့ရဲ့ပြုတ်မူကဈာနဲ့တွေ့ရတယ်ဈာနဲ့တွေ့ရဆိုတော့ကြောက်စိတ်လည်းဖြစ်တယ်နောက်သူ့မှာရှိတဲ့ဒီမျက်စိနားနှာခေါင်ခန္ဓာကို ဒီခန္ဓာအရင်အရာတွေအကုန်လုံးတို့ကအဲ့ချိန်မှာလိုတာထက်ပို့ပြီးတော့နှိုးကြတယ်အကုန်လုံးအသုံးပြုတယ်ဘာဖြစ်လို့အသုံးပြုတော့ဆိုတော့အန်ဒရီကြောက်လို့ဂျာအန်ဒရီကြောက်ဘာတတိယအရေးပေါ်အခြေအနေလို့ခေါ်တယ်ဘာအခြေအနေလို့ခေါ်တော့အရေးပေါ်အခြေအနေ အကုန်ထုတ်တော့တိတိုင်းပါပဲလူတယောက်သူတောတာဖြစ်ပြီဆိုရင်သူ့မှာရှိတဲ့အင်းအားတွေအကုန်လုံးထုတ်တော့တယ်ကြောက်စိတ်ဝင်ပြီကိုကြောက်စိတ်ဝင်ဒါကြောင့်စိတ်ခံစားမှုအဲ့ဒီလိုတောတာဖြစ်နေဆိုရင်တောတာဖြစ်နေဆိုတော့သိရမယ်မကြိုက်ဘူးဆိုရင်မကြိုက်ဘူးဆိုတော့သိရမယ်အဲ့ဒီစိတ်လေးကိုသိရမကြတဲ့စိတ်ဖြစ်နေတယ်ငါယင်ထဲမှာမကြတဲ့စိတ်ဖြစ်နေတယ် မကျင်တဲ့စိတ်ဖြစ်မကျင်ငါမကျင်တဲ့စိတ်ဖြစ်နေတယ်တခါတခါမကျင်တဲ့စိတ်ကလင်မယားဈာရမှလည်းဖြစ်နိုင်တယ်မောင်နှမဈာရမှလည်းဖြစ်နိုင်တယ်အိမ်နီးနာချင်းဈာရမှလည်းဖြစ်နိုင်တယ်အသိဉာဏ်အသိဉာဏ်အသိတခုရဲ့အသိဉာဏ်ဈာရမှလည်းဖြစ်နိုင်တယ်အဲ့ဒီဖြစ်တဲ့ဟာကိုဖြစ်မှမသိပဲနဲ့ဒီတိုင်းလွတ်သားတယ်ဆိုရင်မြန်မာစကားကအမိုက်ကစားဖတ် ပါမီလောင်နော်အမိုက်နဲ့ပြတ်တက်ကအကွာကြီးအမိုက်ကတေးတေးလေးပြတ်တက်ကကြီးဒါပေမဲ့ဒီထဲမှာဖြစ်တဲ့ယင်ထဲမှာဖြစ်တဲ့စိတ်ခံစားမှုအသေးလေးမကျင်တဲ့စိတ်လက်တစ်ချက်ပရမဆုံးဖြစ်တဲ့အချိန်မှာကိုယ်မတိလိုက်ဘူးမတိလိုက်တော့ဒီမကျင်တဲ့မှုဆိုတဲ့ဒီအမိုက်လေးစိတ်ထဲမှာဖြစ်တဲ့အမိုက်လေးအဲ့ဒီအမိုက်လေးကြာလာတဲ့ခါကျတော့အမိုက်ကစားပြတ်တက်မီလောင်သွားတယ် ကြည့်ကြပါလားဒီတစ်ချိန်မကြိုက်ဘူးဒီနေ့မကြိုက်တာကဟင်းမကြတာဖြစ်ဖြစ်မယ်အဲ့ဒီမကြိုက်တဲ့စိတ်ကိုလိုက်ပြီးတော့မသိဘူးလိုက်ပြီးတော့မသိမသိတဲ့ခံကြတော့အဲ့ဒီမကြိုက်တဲ့စိတ်ကသူကမီးလိုပဲသူကပွားတတ်တယ်မီးလိုပဲပွားတတ်တယ်မီးတော်မီလောင်နေဆိုရင်အဲ့လိုပဲတခါတည်းပွားတာမီးပွားတာအယမ်းမြတ်အယမ်းမြတ်
California ma tinne twen America nangan ye chi song pin ne bo ai ma laung thae mi ya le New York do Chicago do Barcelona ai myo le a long su paung na de raw o chi di de de mi laung de ai dia ai da de le tu a mai ka sa pi lo mi laung na ba de ta kha ra ka lu ne yao ไอ้ที่เผาะบ่งสบบ่ไม่ใช่หรอกไอ้ที่เผาะบ่งสบบ่มาน่ะเราหมอบ่ได้แม้โกใจเนี่ยบ่งทําอยู่บ่ฮู้หรอกไม่ใช่ได้เสร็จผิดบ่ล่ะแบนนี่ผิดบ่ล่ะมันไม่ติดไอ้ไม่ใช่ได้เสร็จผิดบ่ล่ะไม่ใช่ได้เสร็จผิดบ่ล่ะผิดบ่ล่ะแล้วไม่ใช่ไม่ใช่ได้ใส่กูตะดิไม่ทํามีกูสิไอ้ไม่ใช่ได้เสร็จตัวตัวจี้ทวาล่ะตัวตัวจี้ทวาล่ะกูไม่ใช่จังครับเผาะบ่งสบบ่ไม่ใช่หรอกไม่ใช่ได้ใส่ครับ
si se ve me duga ve lulu lana pure no amuse mi diablo no ya vire pero tu sane de monte cha de chan du diablo ya vire sane de te quejo no lo se está pivare poco allá se está pivare สิทธิ์ทานพี่ว่าเนี่ยสระทาคะสิทธิ์ขันธ์ซ้ําหมดอกาตาตมิไม่ရှိရင်တော့ជីလိုက်အသက်ជីလိုက်ဒုက္ခရောက်มาပဲဆိုတော့ဒုက္ခကိုจูမျောပြီးတော့จูတွေးပြီးတော့ကိုယ်နာတွေဖြစ်တယ်လင်းတော့မောင်းအတွက်ကိုယ်နာဖြစ်တယ်ဒါပေမဲ့အတူတူလဲနေရော ตรงอย่างอจุรุเล่นนี่อ้างแห่ได้สึกตะคาตะคาตั่วตู่ก่อนตะบอดาผิดะสึกะตะแผ่อ้างแห่ได้สึกะตะแผ่อ่ะตะเกลุกะเลียย้ายเนาะไม่เงินเอาไปปู่ไปแล้วฉิ่มแห่เนี่ยง่าโหอะยินน้องอะโหฉิ่มๆมาจิตออกมั้ยสุดะสึกะม่วนน่ะอ้างแห่ได้สึกะ ตาอยันตบาวะจาอยันตบาวะจาบ้ามาผิดสู่เสียไม่ရှိหรอกดาใบแม้ไอ้สึกขันธ์ซ้ําหมดก็ตัวตีพี่တော့ไล่ตีพี่တော့ตะดิเดเนี่ยกัดท้าแม้ตู้กูก็อาไปแม้โหงาอาอ่ะอ่ะเนี่ยเสียไม่ရှိหูอ่ะอยากจ้างเนี่ยละสิ้นเพียนี่แหละดี ทุติยะเมียแล้วก็สิ้นเพียนี่แหละปะตุมังงะบ้ามาไม่ผิดโหนาสิกงานาสิกอ่ะตัวตัวดิโลผิดนี่ล่ะโดยปิ๊ดตู้กูตัวอาเปิ้มเลยส่วนไอ้นี่สิกขันธ์ซ้ําหมดกูตีปิ๊ดตู้กูตัวอาเปิ้มเลยส่วนไอ้นี่ปฏิญาณไอ้มาดิญีเองตัวเลยนัมเบอร์ 3အတိနဲ့တည်တယ်။နောက်တကယ်လက်တွေ့ခံကြရတာကပฏิပတ်လို့ခေါ်တယ်။အဲ့ဒီလိုခံတွင်နိုင်ဖို့အတွက်မြတ်မာကြီးမှာဆိုရင်အဘိဓမ္မာနဲ့သင်္မေးကြတာတင်းကြွချမ်းဆိုရင်စတသိက်52ပါးရှိတယ်။စတသိက်ဆိုတာကစိတ်ထဲမှာဖြစ်ပေါ်တတ်တဲ့စိတ်ခံစားမှုတော်တော်များများကိုရှင်းပြထားတယ်။မကောင်းတဲ့စိတ်ခံစားမှုအန္တရာယ်ဖြစ်တဲ့စိတ်ခံစားမှု ကောင်းစီအကြီးနဲ့14ခု14ခုရှင်းပြထားတယ်အဲ့တော့အကုသိုလ်စေတသိက်14ပါးတယ်အကုသိုလ်စေတသိက်14ပါးတယ်နော်မှတ်ထားတရားနာပိဋကတ်ပါတယ်တော့အကုသိုလ်စေတသိက်14ပါးတယ်14ပါးဟောကောင်းတဲ့စိတ်လှပါတဲ့လှပါတဲ့စိတ်ခံစားမှုတွေ လာပါတယ်ဆိုတဲ့ဟာကဘုံဘာသာပြန်လိုက်တာပါဠိလိုသောဘနလို့ခေါ်တယ်လာပါတယ်တင်းလည်းလို့ဘယူတီဖူလ်ပဲလာပါတယ်စတသိက်လာပါတယ်စိတ်ခံစားမှုက25ခုရှိတယ်ဘယ်နှခုရှိတော့အာမငယ်နဲ့ကောင်းတဲ့ဟာအများကြီးပို့တယ်25ခုနဲ့16ခုဆိုဘယ်သူကပို့လဲ25ခုကပို့တယ်17ခုတောင်ပို့တယ်17ခုတောင်ဒါကြောင့် မကောင်းတဲ့တွေနဲ့တွေ့ရင်စိတ်ညစ်စရာတွေနဲ့တွေ့ရင်မကောင်းတဲ့လူနဲ့တွေ့ရင်လောကကြီးကိုစိတ်မကုန်နဲ့မကြောက်နဲ့ကောင်းတာတွေအများကြီးရှိတယ်ဆိုတာပြန်ဟောတာနောက်တစ်ခုအဘိဓမ္မာတွေကပဲဆိုတာဒီမကောင်းတဲ့စိတ်တွေကဒုက္ခအကန့်အသတ်ရှိတယ်ပရိဒါဓမ္မပရိဒါဓမ္မဒီအကန့်အသတ်ရှိတယ် ဥပမာဒေါသဆိုတဲ့စိတ်ခံစားမှုဖြစ်တယ်ဆိုတော့ဒေါသဆိုတဲ့စိတ်ခံစားမှုဖြစ်လာရင်ဒီမှာယာတိဥဒ္ဓအေးချမ်းတဲ့ညမှာဒီလိုရင်နှွေးစကားပြောတဲ့ယူနေတောင်းတာဒါတကယ်ဇိမ်ပဲဟုတ်တယ်မလားတရားနာပိဋကတ်ရဲ့ရှေ့မှာရင်နှွေးခွတ်မရှိတာဘုံကြည့်ပြီးတော့တစ်ချက်တစ်ချက်ဟုတ်
Ahora, Anona. Pero lo ves. Como. Ottava lezione. PTP. Dabbi me. Dice in ma. Perché lo. တရားဒီလိုတရားနာပေးတဲ့ဒီလိုမဟုတ်ဘူးတရားနာပေးတဲ့ဒီလိုအာယုံတစ်ပါးစိတ်မသွားပဲဆိုတလို့မျိုးစူးစူးဆန်းဆန်းနဲ့တရားတရားနဲ့တရားနာတဲ့ပုဂ္ဂိုလ်မဟုတ်အယက်တမတရားဝင်လာတဲ့ဆိုပါဆိုဝင်လာပြီးတော့ဟိုပြောကြည့်ပြောဘုံမဟုတ်လည်းလက်ညှိုးနဲ့အဲမဟုတ်မတရားတွေပြောမယ်ဆို ဒေါသဖြစ်သွားပြီဒေါသမဖြစ်နေပဲကြောက်စိတ်ဖြစ်တယ်စိတ်မဆိုးနေပဲဆိုတောက်စိတ်ဝင်သွားတယ်တောက်စိတ်မဖြစ်နေပဲစိတ်အနှောင့်အယှက်ဖြစ်သွားတယ်စိတ်အနှောင့်အယှက်ဖြစ်တာလဲဒေါသပဲကြောက်တာလည်းပဲဒေါသပဲစိတ်ဆိုးတာလည်းပဲဒေါသအကုန်လုံးဒေါသတွေဒေါသဖြစ်ရင်စိတ်ကအဖြစ်သဘောပဲကိုဆောင်သွားပြီပါဠိစကားကဒုက္ခဒေါသနဲ့ကြာပွားအောင်ပြောတာမှတ်ဖို့မလို့ Destructive emotion. Now, Kaledia, the same ones, တိုင်းတာရှိသွားပြီသူရဲ့ limit ကိုရောက်သွားပြီသူရဲ့အတိုင်းတာကိုရောက်သွားအဲ့ဒါကိုအဘိဓမ္မာတို့ပရိက္ခန်ဓမ္မကံတတ်ရှိဘူးကုသိုလ်တရားကြတော့ကုသိုလ်တရားအလောကုတ္တရာတရားတွေလောကုတ္တရာတရားမဟုတ်တာတော့မှဒီလိုမေတ္တာတရားတို့ကရုဏာတရားတို့မုဒိတာတရားတို့ဥပေက္ခာတရားဒီလိုပြန်မစို့တရားတွေသူတို့ကြတော့အပ္ပမနာဓမ္မအတိုင်းတာမရှိဘူးတဲ့ limit မရှိဘူးဒုက္ခတွေဘယ်လောက်ပဲများများပွေဖက်နေစွမ်းရှိတယ်တဲ
ตรงนั้นอารมณ์อินเทอร์เน็ตตัวจีนเนี่ยมันนั่งจะมาเข้าโจระอะไรชีเดรูปอะไรชีเดแล้วไปตัวอารมณ์จีนเสพเจตเตอร์ไปกันทุกเสพเจตเตอร์สุราคาเสกขันสามุอสูบไปก็ยาวตัวอารมณ์เสกขันลงนองจ้าอาวุจ้าอะคุปโจระหาเวสเสด็จเต็มมา အကောင်းကနှစ်ဆယ့်ငါးခုရှိတယ်အစိုးကဆယ့်လေးခုပဲရှိတယ်ဒါလေးကိုမှတ်ထားပြီးတော့လူလောကရဲ့ထဲမှာသူတို့ပြောချင်မှပြောမယ်ဒါပေမဲ့မေတ္တာရှိတဲ့လူတို့ပေါ်မှာမေတ္တာရှိလို့အများကြီးရှိတယ်ဆိုအဲ့ဒါလေးမှတ်ထားပြီးတော့အားရှိစမ်းပါတရားနာပေးတယ်အင်္ဂလန်နိုင်ငံကိုတရားအင်္ဂလန်နိုင်ငံကိုတာနာတော်ဖြစ်ဖို့အတွက်ပေါ်ရဆရာတော်ကြီးတပါး ให้นั่งอาจารย์ชาสุดท้ายดูอาศัยรอยเดียวโอ้อาศัยรอยกูเอ็งแรงอ่ะเป็นเนี่ยพี่เกเรทางกูอย่างคนนั้นเนี่ยชอบคนนี้ดูคนนั้นชอบชื่อเสียงชอบกูเสียงชอบแต่ท่านอาจารย์สุดนี่พังลีเซจูลีเซนี่เนี่ยตรงตู้เย่ในอาจารย์จะไปพูดนี่แม้กันเลยสิ่งเอง ติ้งเลยเลยสิเลยคือเนี่ยเนี่ยเรียนเลยสิเลยเจมันเลยสิเลยไล่แค่สุดไอ้คนเดียวมาไล่เนี่ยเสาร์ที่วิโรจน์มาไล่จ้ะเดี๋ยววิโรจน์นั่งงานที่วิโรจน์ที่เลยเดี๋ยววิโรจน์มาไล่ไปอาศัยฮะภาษีเราไล่ได้เอ็ดดี้นั่งงานมาปวดหัวพัฒนาไม่ชิวเดี๋ยววิโรจน์ส่งขันซาลุไม่เอาส่งงานไม่เสาร์เสาร์เราไม่จ้าเนี่ยที่วิโรจน์เลยมาไล่ มาพิจารณาเอาด้วยได้อ่านเหตุผลเสาร์โรจีเอร์อะไรมั้งเอ้ยเขาเด้ซุนลองเนี่ยดูซุนลองไม่บอกได้ว่าอะไรไม่ใช่เอาเด้เอริ่งนั่งมาสิ่งก้าวเชื่อลุชีนะอันนี้ใช่เราพิจารณาเอ้ยสิ่งก้าวเชื่อลุชีนตัววิเดตัวเมื่อสิ่งตัวเบื่อตานาจะคู่จะเอาจีดิงาจะเอาจีดิงเอ็งแล้วเนี่ยจะเอาได้จะเอาพิการบ้างลีเซงาเซอะไรสิ โอดาสานะจีบวานะอะกางโกยงจีน positive thinking ဆိုတာအကောင်းမြတ်ဝါဒရှိတယ်ဆိုရင်အခွင့်အလမ်းတွေအများကြီးပေါ်လာတယ်မယုံကြည်တော့ဆိုရင်တော့အခွင့်အလမ်းတွေရှိလဲပဲကွာမမြင်တော့မိုးလင်းတဲ့အချိန်မှာနေမင်းထွက်တဲ့အချိန်မှာ ไอ้เจ้าเนี่ยเราดูเนี่ยทุกเรื่องอะไรแบบนี้ไอ้เราไอ้ที่ปมยันเลสิจันทร์ตัวเมื่อสิ่งไม่ยึดจีกันไอ้ที่มาลงยันเส้นเลยชิบบอลารู้ไม่ติดไม่ทำอยู่แต่เราใส่กางสีเดียวกูแต่เราที่เส้นน่ะลินประมาณจะลินประมาณยาวจ้าพ่อมาอยู่นับไปดูที่ตุกุเรนชาบิเดตุดิอาเซนีพ่อมาอยู่ ตัวนั้นพิวานิปุกตอนนั้นตัวนั้นพิวานิปุกสิ่งก้าวสิ่งปุกเรามาอันนี้เรื่องเสียผิดแต่ไม่ผิดแต่ถูกอันนี้เรื่องเสียผิดแต่ถ้าเราค่ะที่ผมเอ็งแล้วมาตัวอักเขมว่าเอ็งแล้วมันนั่นนั่นนี่ชื่อเอ็งแล้วมาตัวอักเขมทรีลิงก์มาเนี่ยเรื่องอะไรจะพยายามกุลาบกัน ผมพยายามกันดีพยายามไล่ปูเรสเวรพยายามไล่เสวรผู้บูดพยายามไล่ปูเรคนลำบุญอยู่เนี่ยนั่นแสงงามไม่กุยเรกันบ้าสุดเลยอยู่ลิมานั่นนาทีเดียวยังปูเรนั่นนาทีตัวเองก็จะรอดกันเพียสมมติในกายกายมาพยายามเด็ดนั่นนาทีเวจซีมิโรเวมิโรก็จะรอด ช่วยไล่ได้ไอ้ใจช่วยกาบวันนี้จีนมันจะมาอารมณ์เนี่ยก็นอนหลับอะไรจีบเนี่ยนั่นมันเนี่ยตรงมันเนี่ยเวชแค่ไหนแค่สับปีตัวไม่ใช่ไหมอารมณ์หกกายไล่ชาไล่กายไล่ชาไล่ไฮดรอลิสออกมานั่นนาทีจะลงนั่นลงเวชเลยเวลเลยเวบีโอกูเวได้อารมณ์อันเวลุจันทร์อารมณ์เนี่ยโบกิโรธาเด็ดเนี่ย
ကိုယ်လက်ထဲမှာရှိတဲ့အလုံးအလွယ်လို့နော်ပါတကယ်လှပေးဆိုတဲ့အလုံးတွေကိုရွေးဝယ်ထားတယ်နော်ကဲလက်ထဲလဲရောက်ရောပိုက်ဆံလဲခြေပြီးရောကိုယ်လက်ထဲမှာရှိတဲ့အလုံးတွေအလွယ်လို့ဂျန်တဲ့အလုံးတွေမှာပို့ပြီးတော့လှရမယ်ပို့ပြီးတော့ချိုးမယ်လို့စိတ်ထဲမှာထင်တယ်အဲ့ဒါကစိတ်ခံစားမှုတစ်မျိုးပဲစိတ်ခံစားမှုတစ်မျိုး ဒီအနာပိတ်တတို့အိမ်မှာဝတ်စရာကြီးအများကြီးပဲခင်ဗျာလူအများစုကဝတ်စရာဝတ်စားတွေအများကြီးမစေးတဲ့ရောက်သွားရင်အိမ်မှာရှိတဲ့ဝတ်စားတွေမေ့ပြီးတော့ဟိုမှာချိန်ထားတာလေဆက်ရောက်စိတ်ရောက်သွားတာလိုချင်တာလေးကိုသတိမပြုမိရင်အဲ့လိုချင်တဲ့စိတ်တွေတပြုချင်းတပြုချင်းများလာများလာပြီးတော့ဖယ်ကြည့်ရောက်သွားနိုင်အောင်ဆိုတော့ အိမ်မှာရှိတဲ့အဝစားတွေအားလုံးတံခိုးလုံးဝကျသွားတယ်အနေနဲ့ရှိသွားတယ်။တံခိုးတက်တဲ့ကြားဆိုတာကစိတ်ပေါ်မှာမူတည်တာဟုတ်စိတ်ပေါ်မှာမူတည်တယ်။မြန်မာလိုတော့မပြောတတ်ဘူး။အင်္ဂလိပ်လိုကတော့ in the eyes of the beholder ဆိုတာ တံခိုးကကြည့်တဲ့လူရဲ့မျက်လုံးပေါ်မူတည်တယ်တဲ့။ကြည့်တဲ့လူရဲ့မျက်လုံးကတံခိုးဖြတ်တယ်။မျက်လုံးကတံခိုးဖြတ်တယ်။ အဲ့တော့အိမ်မှာရှိတဲ့ကိုယ့်ရဲ့အဝတ်စားတွေကိုပြန်ကြည့်တဲ့အခါမှာဆိုင်မှာတင်နာတဲ့အဝတ်စားလောက်ဆိုင်မှာဆိုတော့ကိုယ့်လက်ထဲမရောက်သေးကိုယ့်လက်ထဲမရောက်သေးတဲ့အဝတ်စားလောက်ကိုတန်ဖိုးမထားဘူးဆိုရင်ဘဝကပြောင်းပြန်ဖြစ်သွားတယ်လက်ထဲမှာမရှိဟာကိုမှအထင်ကြီးပြီးတော့လက်ထဲမှာရှိတဲ့ဟာကိုအထင်သေးသွားပြီဒါဒုက္ခပေးတဲ့စိတ်ပဲဒါပြောတာ အမိုက်ကစားပြတ်တမ်းမီးလောင်တယ်ချိန်သားလိုတယ်လှလှပပချိန်သားတာပဲလိုချင်အောင်ချိန်သားလိုချင်အောင်ချိန်သားအဝတ်စားတစ်ထည်ကတော့ဈေးမကြီးတွေကာတစည်းစိုင်းပုံစည်းကြီးဆိုင်ထဲမှာဒီပြခန်းထဲမှာပြထားတဲ့ကားတွေအဲ့ဒါကိုမျက်စိကြ မျက်စိကြားလိုက်တာနဲ့ကိုစည်းနေတဲ့ကာတံပေါ်ကြောက်သွားသူ့ကိုလိုချင်တဲ့စိတ်သူ့တံပေါ်နဲ့ချားနေစိတ်ကကြောက်သွားသူ့ကိုကြည့်ပြီးတော့မူတည်တာမဖြစ်နိုင်တော့ဘူးမူတည်တာမဖြစ်နိုင်တော့ကာတစည်းကဒါမဲ့ကာတစည်းစည်းကြီးတဲ့ဆိုပေမဲ့ရှာနိုင်သေးတယ်ဒီအဟောင်းကိုရောင်းပြီးတော့အသက်ကိုဝယ်ရင်နည်းနည်းပဲရှုံးမှာပေါ့ အိမ်မှာရှိတဲ့လူကိုယ်အိမ်သားကိုကြည့်ပြီးတော့နော်အဲ့ဒီလိုတံမိုးကြောက်သွားတယ်အပြင်မှာတွေးတဲ့လူကြမှာတံမိုးတက်တယ်ဆိုရင်ဒါကတော့ပြဿနာအကြီးကျယ်တက်သွားပြီပေးတယ်တော့ပြဿနာမတက်ဘူးလားတိတ်မကြသေးဘူးဖြေပါအောင်ပြဿနာတက်လားမတက်ဘူးလားတက်ပါရဲ့ပြဿနာတက်တယ်ဘဝပြောင်းပြန်ဖြစ်သွားတယ်ပေးတယ် ไอ้ดิโลสึกขันษามุอีโมชั่นนี่ดิตัวเบ้นี่พอล่ะมันไม่ติดก็พอล่ะแต่พอล่ะเลยสิพอล่ะแล้วก็ไล่ตีไล่ไปไล่ตีไล่เลยสิไอ้หนูตันเตียหุติชิพอมะล่ะတော့ไอ้ดิบลูมาอีเนี่ยไอ้ดิอเมเนี่ยดิโลเบ้นายเนี่ยหลูอ่ะนายเนี่ยหลูอ่ะเล่อู้เนี่ยหลูอ่ะซอจะสแกนสรุปดิโลเบ้ อนัยนะอนัยอยู่ตัวล่ะไอ้ชုံน่ะดูแล้วเป็ดยันโยธายันโยธานอกตะเนี่ยมาส่องนี่ดูแล้วเปลี่ยนไปแล้วกระเลสาจียันโกยันจิ้มเปลี่ยนไปแล้วต้มนิ้นเนี่ยอันนี้ถ้าจังยันโกยันจิ้มไม่ต้มนิ้นเนี่ยสรุปว่าตรุโกยีซูไปแล้วฮ้อล่ะยัสสะพะยังฮ้อล่ะนายเวรณะเวรานิตัมมันติฏะกุฏาสนังยันโกยันจิ้มไม่ต้มนิ้นเนี่ยทีนี้ ပုံစံမျိုးနဲ့နင်းတို့နှစ်ယောက်ဒုက္ခတွေရောက်လာတာဘဝမမနေတော့ဘူးအဲ့ဒီလိုဟောတဲ့ခါကျတော့မှနေရောက်စလို့တယောက်ကိုတယောက်မကြောက်တော့ပဲနဲ့မိတ်ဆွေတွေပြန်ဖြစ်ဘလူကြီးရလည်းပဲဘလူမရလည်းပဲအဲ့ဒီမိခင်နဲ့ကလေးလေးကိုပြန်ပြီးတော့စောင့်ရှောက်တယ်ဒီမိခင်ကလည်းပဲအဲ့ဒီဘလူကိုအစာအိမ်စာတွေကျွေးတယ်စိတ်ခံစားမှုအကောင်းဆုံးဖြစ်သွားတယ်
metta ache khan ne sait di sait khan san ma phit twar de di ni lu ne a thin na me bomwa cha de metta san yi da le sait khan san mu sait khan san mu a kaung bo di emotional intelligence go sait khan san mu a ti nyan go အတူကအဖြစ် EQ လို့ခေါ်တယ် emotional quotients emotional quotients ဆိုပြီးတော့အဲ့လိုခေါ်တယ်အရင်တော့ဒီအကြောင်းတို့တွေသိမသိသိမသိဘူးစာမေးပွဲဖြေတာအမတ်တရားဘေးအမတ်တရားရတော့တန်တော်တယ်ညံကောင်းတယ်ရှိစေရလူတွေညံကောင်းတယ်ကိုယ်စားရညံကောင်းတယ်သူတို့အကုန်လုံးခုံထူးတွေရကြတယ်ဒီထွက်တယ် အဲ့ဒီလိုမညံကောင်းတဲ့လူတွေးတတ်တဲ့လူအဲ့ဒီလူမျိုးကိုပဲလူတွေအတိညာရှိတဲ့ညံကောင်းတဲ့သင်အဲ့ဒီလိုဝင်ခွင့်ဆံပွဲတွေအော်လို့ဆံပွဲဖြစ်တဲ့အခါမှာအမှတ်လွန်ရတယ်စားတဲ့ကြက်နဲ့စားရင်မှတ်မိတယ်ခဏနေသင်ချတဲ့အတွက်အဲ့ဒီလိုပုံပုံမျိုးကို အဲ့လိုညံကောင်းတာမျိုး IQ လို့ခေါ်တယ်ခန်းကောက်တော့ EQ လို့ခေါ်စိတ်ခံစားမှုနဲ့ပတ်သက်ပြီးတော့အသိဉာဏ်ရှိဖို့ရတော့ EQ လို့ခေါ်တယ်မညံတွေးခွညာနဲ့ပတ်သက်ပြီးတော့အသိဉာဏ်ကောင်းတဲ့လူသူတို့ IQ ဒီအိုင်ကျူလာအရေးကြီးဘာဖြစ်လို့တော့ဆိုတော့လူအများနဲ့အလုပ်လုပ်တဲ့နေရာမှာကိုယ့်ရဲ့အီမိုကိုယ့်ရဲ့စိတ်ခံစားအီမိုရှင်ကပါတော့နောက်တစ်ဖက်ကိုယ်နဲ့စကားပြောနေတဲ့လူရဲ့စိတ်ခံစားအီမိုရှင်ကပါတော့အဲ့ဒီဟာကိုသိမှလူတယောက်ကခေါင်းဆောင်နိုင်တယ်အိမ်မှာလည်းခေါင်းဆောင်နိုင်မယ်ရပ်ဘက်ထဲမှာခေါင်းဆောင်နိုင်မယ်ကုမ္ပဏီမှာခေါင်းဆောင်နိုင်မယ်အသိ ဒီနန်းတော်မှာခေါင်းဆောင်တယ်အလုပ်လုပ်တယ်ဆိုတာတော့လူတယောက်ကအဲ့ဒီအစည်းအဝေးထဲမှာလူတယောက်ကသူကြိုက်တာပြောတယ်အဲသူ့အမြင်ကိုပြောပြတယ်နောက်တခြားလူတယောက်ကအဲ့တော့သဘောမတူဘူးသူ့အမြင်ကိုပြန်ပြောဒီနေရာမှာဝီရောဓိဖြစ်နေတယ်မတူညီတာဝီရောဓိ ไอ้วิโรธเนี่ยนี่ปฏิปักขะสั่นจิ่มแบบผิดมะล่ะอ๋อข้องส่องลงในปกโกอ่ะตรุ่ยเนี่ยคัดสึกขันษามุติอ่ะจ้องนี่ลุล่ะจ้องนี่ลุตะคะแต่อะเต็นสุบิรโจนี่ล่ะอะเต็นเต็มมาจ้ะอะเต็นสุบิรโจนี่ล่ะอ่ะไอ้หลุမျိုးผิดเลยส่วนข้องส่องลงในปกโกอ่ะดิมาขะมะเปล่าล่ะแม่นเลย ถ้าแลหุบเถถ้าแลก้าวมาเถก้าวไปสุบิรแล็กขันไล่เองไอ้ปกโกอ่ะเสร็จแท้มาตูเหงิงชันซะอะตั้งแต่ตูดิเหงิงชันไอ้หลุเหงิงชันปิรมาถ้าใบแม้อะคู่อเนฐานมาดีจัญญังก็ไม่ผิดไหนได้ปูดีจัญญังก้าวเนาะก้าวเนี่ยใบเชิงเสร็จปิรแล็กใบเชิงจ้าเอง အကောင့်ထဲပေါ်လို့ရမယ်ဆိုတော့ကျွန်တော်တို့ဆက်လက်ပြီးတော့ဆွေးနွေးကြရအောင်ဒီနေ့မဆွေးနွေးရင်လည်းနောက်နေ့တွေမှာဆွေးနွေးရအောင်ဒီလိုသူ့ရဲ့သူနဲ့သူ့ရဲ့အကြံဉာဏ်ကိုနေရာပေးတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကဒီဘုရမဘုဂ်ကိုပြောရတဲ့ဟာကိုအတင်းညင်းနေတာသူနည်းနည်းယော့သွားမယ်။ဘာဖြစ်လို့ဆိုတော့သူတောင်းနေတာကိုဒီကအားပေးလိုက်တာ အပိလာကလေးလေးကကြောက်တယ်ဆိုရင်အမေကပါတော့ဒါလေးမကြောက်နဲ့ဒါလေးကိုခိုင်တယ်ဒါလေးကိုပွေးဖက်ဖက်ပေးတယ်အားပေးတယ်အဲ့လိုပြောရင်ကလေးကအမေပြောတာကနားမထောင်ဘူးနားလဲတာမဟုတ်ဘူးအန်ရီဒီဘယ်လိုအားတော့အန်ရီကြီးတွေမကြီးဆိုကလေးကနားမလဲကလေးကအမေအားပေးတာပဲနားလဲသူနားရဲဝင်တာကအမေ အားပေးတယ်တနည်းပြန်ဆိုလိုတာကကလေးမှဒီနေရာမှာ IQ မသုံးနိုင်တယ်ဘူး
อันเดนะปะเตะตุโกวิภัณฑ์สังเสกขันธ์ภิโรสามัคคีมันติกะเลจาดาใบแม้อเมยกะติเนี่ยมาอายุไม่ต้องเปาต้องภิโรกะเลโกตึกตาต้องกะเลอาเปรออีคิวโกต้องเนะเปรเปาต้องน่ะเนาะถ้าอังกฤษสกาต้องน่ะอีคิวโกต้องเนะสึกขันธ์สังอติญญะงาบาลีอ่ะจ้าวเนี่ยบาลีไม่จ้าวเนะที่มาอเมยชื่อ de เลยเจอถ้าอีกอยู่กันไปแล้วเจอแล้วแค่ยี่จีเลยบุตรวินแท้ประมงอันนั้นจีนอยู่ได้บุตรวินแท้จะดีดีกว่าจะกว่าปอนด์พิเศษเด็กคุณมันเนี่ยแหละเนี่ยตามมาพอแค่บิวตี้นี่เลย องค์เจ้าพระเจ้าจิ้มอยู่ในองค์เจ้ามาเจ้าอย่างเดินหน้าเมนทามวยพลานอะไรกันซะเนาะนั่นโดนอะไรมาอัมมัจจิติอัญญาหิไอ้ที่อัมมัจจิติแท้มางาอูที่เตระเมนทาอูตรุกะเปลี่ยนหัวใจเลย เลี้ยวกับโหระเทระเมนตาหาตะเกลุเปลี่ยนลุ้มเหมือนสวยเสจ่าวได้ผิดมั้ยโดดถั่วเหมือนสวยโดดถั่วเตียจิ้มเหมือนสวยเนาะพยายามผิดมั้ยทีลุผิดနိုင်จริงนะครับตรุโหระอังเงซงอมัดอังเงซงปัญญาရှင်กุณฑิญญะก็တော့เสจ่าวฤมะลุบูเนี่ยที่เมนตาเนี่ย อติจจอมังคะอติจจาโดดถั่วมั้ยปี้ยินพยายามขึ้นมั้ยไอ้นี่นอกไปมันจากันมากุณฑิญญะโดดถั่วไปเลยกุณฑิญญะอมังไอ้ตะเงยซออมังพยาลงเอกเอกันขึ้นมั้ยสู้พี่รอโหดอมังโดดถั่วไปนอกไปจ้ะรออศีกุณฑิญญะขึ้นมาดิปรมาสงเตียติได้ปิสาวกินเนี่ย ฉันเนี่ยเลี้ยวก็รอตรุโดดถั่วมั้ยสู้พี่รอโหโดดถั่วเน่นพี่รอตอได้มาสร้างนี่มั้ยเตียเจนเน่นนี่มั้ยสังฆาเจฆาจะรอตรุก็อัตตจีนี่พี่โดดไม่ถั่วนะโดดไม่ถั่วนะนอกไปจ่าได้ขาจะรอตรุเยป้าดิตรุเลี้ยวเยป้าเดียวสิโดดถั่วจ้ะ ไอ้ที่เลี้ยวแม้กุณฑิญญาเนี่ยปองแล้วกันจัดออกงาอุจิตตัวเลยปินซาไว้ทีเตระมินทาโตมถั่วกินกระเดียตรุอ่ะเตระมินทาพยาธิไม่ยุ่งจีพี่တော့เตระมินทาบอกมาอะยังกูตระเดียพี่อะยังกูยุ่งจีอย่าน้องพี่ยุ่งจีโหก็ลงว่าเตียไม่จิ้นดิวนั้นเหรอแท้มาไอ้น้องพี่เลยนะน่ะพี่ก็ตาเลยมวยเลย ตาลิมวยเนี่ยตะเนจามาไอ้ดีนี่เนี่ยไอ้อย่างที่ทางลุลุโลกบ่าวก็ส่งขวาพี่တော့ยะหันบ่าวก็ยาอยู่ตาดอถั่วตาเตียอเชิงจิจิ่นจั่นผู้ด้วยสาติ่นลุษาอารมณ์ติดหาได้พุทธวิ เทระมินทาช่องเนี่ยปั่นลงเตียจิตในเฉยมันปินสาวกีก็ไล่พี่တော့ปิสุตะโชเนี่ยมาอนิกะปิสุตะโชเนี่ยมาขะเวเนี่ยปิสุเนี่ยอุปมาอาลังกาลามะตะอุตตกะรามะโพธะไอ้เสียไอ้ฤาษีมาตั้วพี่တော့เทระมินทาอะคู่ยะหันกอรมะเปียวมาบ่พะยามะผิดเตวยะหันดอผิดเนี่ยยะหันกอรมะ มติเนี่ยเตียตัจจินะจิมาปินสาวกีงาอุปะเรสุราတော့มัตตะเนี่ยပြောတာမကြဘူးအဲ့ဒီအာလကာလမနကုတ္တကာရမဘုဒ္ဓတို့စီမံရတဲ့တရားเนี่ยမတင်းနိုင်မယ်ねဒီတရားတွေကတကယ်ရှားတဲ့တရားတွေမဟုတ်သေးဘူးဒုက္ခကိုအပြီးအပိုင်
ဖြစ်ရှင်ပေးနိုင်တဲ့ပြဿနာကိုဖြစ်ရှင်ပေးနိုင်တဲ့တရားမဟုတ်သေးဘူးဆိုတာသိခဲ့ကြတော့အဲ့ဒီဆရာတွေကိုထားခဲ့ပြီးတော့ဒုက္ခရဆရိယသွားကျင်တာအားလုံးသိခဲ့တယ်ဒုက္ခရဆရိယကျင့်တဲ့အချိန်မှာပိစာကိငါ့ကိုအနိကပြုစုတယ်ဒါလည်းအားလုံးသိတယ်ပိစာကိငါ့ကိုကိုယ်တိုင်လည်းသူတို့လည်းကျင့်ကြတယ် ဒါပေမဲ့ယဟန်ကောရမလောက်တော့မကျင့်နိုင်ဘူး။ဖရာအလောင်းယဟန်ကောရမလောက်မကျင့်နိုင်ဘူး။ဝိရိယအနေထားမတူဘူး။တဏိဋ္ဌာန်အနေထားမတူဘူး။ကယုဏအင်းအားအနေထားမတူဘူး။ဉာဏ်ပညာအနေထားမတူဘူး။မတူတဲ့အခါကျတော့သူတို့၅ဦးကဖရာအလောင်းယဟန်ကောရမကိုပို့ပြီးတော့ကြီးညိုတယ်။ အရာကြီးတယ်ဒီလိုကြီးညိုတဲ့ကြားထဲနေပြီးတော့ဖရာအနောင်ကတော့ဒီဒုက္ခရစရိယတဲ့ဒီအကျင့်ကိုကိုညင်ပန်းပြီးတော့ကျင့်ရတဲ့အကျင့်ဆာထောချေခေါ်တယ်အတ္တကိလေသာမျိုးကဒီအကျင့်ကိုကျင့်တာလောက်ရမယ့်ဟာတွေသူတို့ပြောတာနဲ့ချမ်းသာတယ်ငါလောက်တာ ကုန်လုပ်ပြီးပြီးရခြင်းနဲ့တရားမရသေးဘူးရခြင်းအတိညာမရသေးဘူးဒါကြောင့်ဒီနည်းကမဟုတ်သေးဘူးထင်တယ်ဆိုတော့ဒီနည်းကိုလည်းစွန့်ပြလိုက်ရောစွန့်ပြဘယ်လိုစွန့်ပြရအောင်ဆိုအစာရေစာကိုနည်းနည်းပဲစားတယ်နေပြီးတော့ဒီထမင်းတစ်လုံးလောက်ပဲစားတယ်အဲ့လိုတခက်ခဲတဲ့အကျင့်တွေကိုထားပြန် ထားရတဲ့ဆိုတာစာပြန်စားရတယ်ပေါ့အလုံးတိတဲ့အတိုင်းသူစားတာကတဲ့နှုတ်ကနာဆုံးဖုံးအဲဒီဟာကိုပြန်စားကြည့်ငါ့ကအရန်အထင်လွဲသွားတယ်။အော်ရန်ကောရမတိဖျားဖြစ်မယ်လို့တို့ထင်ပြီးတော့ဒီမှာနှစ်ပေါင်း20ကျော်တော်ရမတို့လာပြီးတော့စောင့်နေတရားကျင့်ပြီးတော့စောင့်နေတကယ်တော့မဖြစ်နိုင်ဘူး။မဖြစ်နိုင်ဘူး။ သူတို့ပေရင်ကိုလည်းသူတို့ကပြန်မယုံကြည်တော့သူတို့ကိုယ်တိုင်ပေရင်တွေ့တာအခုကျတော့သူတို့မယုံကြည်တော့ဒီမှာသမင်းပြန်စားပြီးပြန်ပြီးတော့စိတ်ခံပြီးမယုံကြည်တော့စိတ်ပြတ်ပြီးစိတ်ပြတ်တာကိုပါဠိလိုဒေါသလို့ခေါ်တယ်မာလို့ခေါ်တော့ပေးတယ်ဒေါသတဲ့ဒေါသစိတ်ပြတ်တာဒေါသ negative emotion core sekhanzamu acha di acha sekhanzamu ko anauk sekhanzamu aphyat tabor sekhanzamu kilo core bizauki nga u ka tamari kaung ne pogo so ro ehi sei pyet de ha thuru ti nga ro sei pyet nei bi so ra ti da ba me ehi sei pyet da ko belo kain twe ya me Belum overcome, belum manage doa masuk rumputi. Inggris lu biar anger seorang tiri, anger management rumputi. Anger management. Doa tak sih lah, sih dah doa sih ni seorang tiri, dah macam doa dah. Di tempat beberapa macam tuan awam, nak ku sekarang jauh ni saya sih sekarang jauh rumputi awam. Cuma zaman ni dengan cuma zaman rumputi awam, siapa yang lawan dengan siapa yang lawan rumputi awam. လူမှုရေးဒါမို့နိုင်ငံရေးလုံးနေတဲ့ဆိုရင်အဲ့ဒီကိုလုံးနေတဲ့လုပ်ငန်းတွေမကြည့်နိုင်အောင်ဒေါသကအနိုင်ယူမသွားအောင်ဖုံးလွှမ်းမသွားအောင်ဘယ်လိုလုပ်ရမလဲဆိုတာပင်စားကြီးငါတို့မသိဘူးတဲ့အေးတယ်တည့်ရလားမသိဘူးမသိလို့ပဲသူတို့ကမျက်စောပတိမကြာကလေးခင်နောက်ထပ်အကျက်ပိုင်းမလို့တော့တယ် ဖျားဖြစ်တော့အဲ့ဒီဖျားဖြစ်တော့သူတို့မမြင်လဲရဘူးပြည်မကြိုက်ဘူးအစာပြန်ပြီးတော့စားရမကြိုက်ဘူးဒုက္ခရစရမကျင်းတော့ဘူးမကြိုက်တော့ဘူးစိတ်ပြတ်တယ်မကြိုက်ဘူးအဲ့ဒေါသတွေတစ်ခုပြီးတစ်ခုဖြစ်စိတ်ထဲနဲ့လည်းအဖမ်းအကန့်တွေးပြင်းတွေးပြင်းတွေးပြီးတော့ဘာဖြစ်သွားတော့သူတို့ဖျားဖြစ်မဲ့ယဟန်ကောရမကိုစွန့်ခွာပါတယ်
ဘုရားကရောက်ဘူးတဲ့လူတိပါလေနေရင်စရာမြက်နဲ့သူတို့ဖွဲ့ခွာသွားတဲ့မိရံဝင်ဘလောက်ဝေးလို့ဖာနေဒီမိရံဘလောက်ဝေးအခုကားလမ်းကောင်းကောင်းကားကောင်းသွားတာလေ၅နိုင်၆နိုင်ခီးစီရခီးသွားတယ်မော်တော်ဝေးနဲ့မော်တော်လမ်းကောင်းကောင်းဘဝုန်တို့ဘုရားကစပြီးတော့ရောက်တဲ့60 လမ်းတည်းအဲ့လိုမကောင်းသူအကြိုက်စီရတယ်ကားလည်းလိုကားကောင်းတယ်တဲ့မရှိသေးဘူးအကြိုက်စီရခါနာနေအောင်စီရတယ်ဒီကနေ့နှစ်2500ကပင်စားကိညာလမ်းလျှောက်သွားတာအဲ့လမ်းအကြိုက်သွားမြတ်စွာဘုရား ဘုရားဖြစ်တာနဲ့ဓမ္မစကြတရားဟောတာနဲ့ဆိုရင်ရက်ပေါင်း60 ကျော်လေးစက်ကိုရက်60တဲမှာ69ရက်နှုတ်ရက်ကဆို7ရက်အဲ့တော့မြတ်စွာဘုရားကဒီဘုရားကံနေပြီးတော့ဘာနှစ်ဒီကိုခရီးထွက်တာလေရောက်အောင်သွားခြေချင်းနဲ့ရောက်အောင်သွားအနည်းဆုံး10ရက်7ရက်လောက်ကြာ7ရက်အများဆုံးပေါ့နော်အနည်းဆုံး ကနေလောက်ချမယ်ဆိုတော့မသူဖြစ်နိုင်ချေရတော့ဆဲပတ်ဝန်းကျင်လောက်ခေအော်နေလမ်းရှောင်းရတယ်ကောရမတ်မြတ်စွာဘုရားဖြစ်မဲ့ရဟန်းကောရမတ်ဘုရားလုံးရဟန်းကောရမတ်ကိုဒီတိုင်းချစ်ထားပြီးတော့သူတို့ကထွက်သွားရတာဘာဖြစ်လို့လဲဆိုတော့အင်္ဂလိပ်လို ကိုယ်ကိုအားပေးတဲ့စေမော်တီဗေးရှင်းမရှိတော့ဘူးဒါကြောင့် EQ မရှိတဲ့လူတွေအားတဲ့အလုပ်ကောင်းအောင်လုပ်နေတဲ့ဒီလိုပဲအခက်အခဲနေပါတွေ့လာပြီဆိုရင်စိတ်ဓာတ်ကြပြီးတော့ရှေ့ဆက်ပြီးလှုပ်ခြင်းနဲ့စိတ်တွေကျက်ပြောက်နေပြောက်ပါတယ်ခြေစူးတော်ရှင်ဒီလူကစားတော့ဖျားကြီးပရိဟိတလုပ်ငန်းတွေလုပ်လာတာခက်အဆက်ဆက် ခဲမြူမြူကျော်လာတယ်။ဒီမှာခုလေးတွေပုံကျော်တိတိကူဆေးရုံရောက်ခဲ့တယ်။အဲဒါကြည့်ပြီးတော့ဆရာတော်ကြီးမော်တီဗေးရှင်း You know how to motivate yourself. ကိုယ့်အကူဘယ်လိုအားပေးရမလဲ။အလုပ်တစ်ခုကိုလုပ်တယ်ဆိုရင်ကိုယ့်အကူအားပေးတတ်မှဖြစ်တာ။ဗန်နိတ်တန်လို့လည်းခေါ်တယ်။ ဒီနေ့အမှဖရာအောင်ကောရမတ်မြတ်စွာဘုရားကတော့သူ့ကိုစွန့်ခွာသွားတဲ့ပင်စားကြီးငါးဦးကိုစိတ်မပြတ်ဘူးသူကနားလေတယ်။အော်သူတို့ကမှဒီဒုက္ခရာစရိယအလုံးမဖြစ်ဆိုတော့သူတို့မှမသိတာ။ဒါလေးကိုသူတို့အဟုတ်ထင်နေတာငါကလည်းအဟုတ်ထင်ပြီးတော့ငါလည်းတကယ်လုတ်ခဲ့တာ။တကယ်လက်တွေ့လဲစမ်းကြည့်ရောဒီဟာမဟုတ်ဘူးဆိုတာငါသိပြီ။ သူတို့နားလည်ပြီလေနားလည်အဲ့တော့အသိဉာဏ်လို့ခေါ်တယ် emotional intelligence ခေါ်တယ်ဖျားမဖြစ်သေးဘူးနော်ဖျားမဖြစ်သေးဘူးဒေါသမဖြစ်အောင်လဲနေတတ်တယ် ဒေါသဖြစ်နေတယ်ဆိုတာကိုသူတို့ရဲ့ emotion သူရဲ့စိတ်ခံစားမှုကိုလည်းသိတယ်နားလေအဲကြောင့်ကိုယ်စိတ်ခံစားမှုကိုလည်းသိသူများစိတ်ခံစားမှုကိုသိရတာ EQ သိပြီးတော့ဘယ်လိုကင်တွယ်မယ်ဆိုတာသိမြတ်စွာဘုရားဒီနေရာမှာတောင်းတော့သူ့ကိုယ်သူပြန်ပြီးတော့ကင်တွယ်နိုင်တယ်ဖျားမဖြစ်သေးတော့ပင်စားကြီးငါ့ဦးတော်ကတော့မကင်တွယ်နိုင်သေးဘူးသူတို့ကလည်းထွက်သွား ပြောနားလည်အောင်ပြောသူတို့ကလက်မခံထက်သွားအဲ့ဒါနဲ့မြတ်စွာဘုရားကအတ္တ၏အတ္တနာကိုသူ့ကိုယ်သူပြန်ပြီးတော့အားကိုးရတဲ့အချိန် motivation ပင်စားကြီးငါးဦးစီရနေမလာတော့ဘယ်သူစီရနေလာတော့သူ့ကိုယ်သူ့ရင်ထဲကနေသူ့နှလုံးသားထဲကနေပဲလာတယ်
ตุกโกตุเปลี่ยนอาบิยะเลยไอ้หลุเวเตียนาเบตะตุโบวามาตะคาระคันไม่สวยเตียโกลุ่นเอานามเลยวุสวยไอ้เฉยมานัมเบตติตรุโกโกเปลี่ยนพี่รออะเทมะล้วยเนตรุโกนาเลอองจูซามาตรุโกนาเลมากูก็เลเวกูลุ่นนี่ได้อลุโกเสร็จพี่รอลุ่นขึ้นเนี่ยมูริเวชินชิเมทีนี้กูก็ซะซะนี่ ตรุโกกูอ่ะโดดาขึ้นไล่ไปอถิ่นล้วยไล่ไปสวยดิอลุโกเสร็จแล้วปุ๊บโมดิเวชั่นสิทธิ์ตะอินอาเลยไปแน่ซะเลยแน่ซะตรุโกอ่ะตะคุกๆเปล่าเลยสวยเนี่ยเว้ยฮะตรุอ่ะงาออกเปลี่ยนไปแล้วต้ายไข่เปลี่ยนไปไม่กุญญูไม่กุญญูนี่ไม่เข้าออกเปลี่ยนไปแล้วต้ายไข่นี่สวยไปแล้วกูอ่ะตรุโกเปลี่ยนไปแล้วไม่ก้าวดาเผาะตรุอ่ะกูเปลี่ยนไม่ก้าวดาเผาะไอ้ที่เราเลิกเลยสวย นับเพศลงอ่ะชิ้นชิ้นมะกำโจนี่จ้าละเก่งนี่จ้าละอดุดุอดุดุอนุนุเป็นแต่ตัวมาเป็นตัวเดียวไม่ได้ทีนี้มันยังสอบเพียบพิจารณาได้ตายส่วนยังสอบพิจารณาเสร็จได้ไม่จ้าตัวก็เสร็จได้จ้ายังสอบพิจารณาตัวก็ตัวเปลี่ยนเป็นอาเป็นเนี่ย motivation ชี พิจารณาเก่งเอาว่าโมดิเวตเลวๆอาชีนี่ดังโอตุกุตุโมดิเวตเลยอาชีนี่เราคงสุดรอตุเลวจีนเอาตุตีเลยตุยสิกขันสามุ emotion ก็ตุตีเลยพิจารณาที่เอ reaction ตุเรียสิกขันสามุ emotion ก็เลยตีเลยไอ้ที่โกงไอ้ระน่าสงจวนอะไรโกง ไอ้ดิตองเอาซ้อมจ่อในตองไอ้ดิตองจ่อพี่รอบริเวณเอามาถ่ายในขาจารอดิสิแท้มาดิอนุเตยขอรับก่อนแน่ๆๆๆดิชื่อเดไนท์อิโมชั่นดิสิกขันธ์สามุอโสจิเดอมนามะอาก้าวเนี่ยมันยาวเนี่ยดูเด สันเดียรีนับไปดูสมาธิดีดีตรีเดียรีแม้เขียนชิบาร์เรามาพาร์เรตมาเดรีตมาเดียวว่าสุดเลยปัญญาเดียรีไอ้ดีเดียรีเนี่ยจีเดอร์เลยขาจรอกน่าสงกาวโมนาร์เรนูเดียไอ้ดีนูเดียเอาผมพอร์ทาร์เรเนี่ยสับพยาก็สิลลาตายเจลุจูเรลีสิลลาตายเจลุจูเร ไอ้ที่มันน่ะเสียดเจ็บเจ็บเนี่ยเล่นน่ะเด็กอะบาปเจ็บตัวเราไปไม่เจ็บเสียดในโลกเราอันเดียวมาจูนัยเราไปรู้มาจูนัยเราไม่ใช่เหรอโอ้ที่เดิมมาเพี้ยนนี่เลยงานยินเดิมมาเพี้ยนนี่เลยอนุทิยาเลยที่อนุทิยาเลยการเรียนเสกขันสามุโอ้ยังไม่ได้ยังกู ลีนันอันนี้ตัวเองยิ่งใหญ่ดีไปเอราวจีจีบีโร่ทุกขันในเนี่ยมีเนี่ยชีบีโร่ตมุริยานในเนี่ยมีเนี่ยจีนจีนเนี่ยไอจิโร่ทุกขันนิโรธาก็ยาวไปยาวตัวบีโร่มีสัมผัสไปวิจารณ์ลิสเซโกเย่โบราณมันนิบีโร่ โหราแกดีปานะดีโอจ้ะมีดีเป็นสาวกินเอาสิจ้ะเปลี่ยนไปแล้วสินะจิไม่สวยหาวนี่เปลี่ยนไปแล้วตุยเนี่ยสอบพยากะตุยเนี่ยสอบพยากะตุยโหลาแกงาที่มาเตียรีทีวีงาลาแกงาเนี่ยลูกโจ๊กจ้ะมั้ยที่ลูกขอรำหอบกูสานะสิ้นสู่ราไม่หอบกูป่ะ แข่งขอรำหมดไอ้ลูกแข่งขอแม่สามเนี่ยสอบพยากรตัวสิวจ้วงมาเลยลูนี่เอาอย่างเช่นเดียวดูเดียวกันเพื่อตัวอะไรตัวตัวไอ้ลูนเอาหัวเอาเดียวกันไล่ตัวอะไรสิไอ้เราเนี่ยมาลูกไปลูกขอดูเจนช่วยเลยจ้ะทีนี้มาแล้วเป็น พิษาวกิงเอาหัวตะกี้อยู่นานเนี่ยเพียงช่อเรือดักกลิ้งสกับโยมเป็นโยนเนี่ยนะพ่อ
ญาติสาวพยาก็กยุณาเนี่ยที่ติสสาร 4 บาซี้ကိုฉ่อပြီးတော့တိုက်တယ်ญาติสาวพยาจ้วงလာတယ်မြင်တဲ့ခါဆိုအေးဟိုမှာစင်ခံနဲ့ပို့ကိုအစားတော့ကောင်းနေပြန်ပြီးတော့စားရည်လူလာနေပြီဘယ်သူမှမကြိုးစုံနဲ့ဂတိတွေကလှုပ်လိုက်သေးတယ်အနာရောက်လာတဲ့ခါဆိုဘယ်သူမှမနေနိုင်ဘာလို့မနေနိုင်တော့ญาติสาวพยาက သူမှရှိတဲ့စိတ်ခံစားမှုကမေတ္တာတွေကရုဏာတွေအဲ့ဒါနဲ့လားတင်းမာတဲ့လက္ခဏာလောမရှိဘူးလောမရှိဘူးနေမှာကောင်မျက်နာလည်းပဲကြည်လင်းနေတာအဲ့ဒါနေရာပေးတဲ့လူကဖေးခြေဆဲလိုချက်ဆဲတောက်ရက်ကတဲ့လူကအဲ့ဒါနဲ့သူတို့ကိုတရားဟောမယ်လို့တဲ့ခါကျသူတို့ကလက်မခံခြင်းပြုစိတ်ထဲမှာ ခလခလတ်ဖြစ်နေတာလည်းရှိနေသေးတာသိပြီလို့ခြင်းတယ်အဲ့ဒီအီမိုရှင်းကိုမျက်စောင်ပြားသိတယ်အဲ့ဒီစိတ်ခံစားမှုလို့အဲ့ဒါနဲ့မျက်စောင်ပြားပဲလို့ဒီမှာကြည့်အခုငါပြောတဲ့ဟာကငါတို့နင်တို့အတူတူချောင်းနေလောက်တူနေတာငါဒီတို့စကားမျိုးပြောဘူးလို့လားငါကအသက်ဆန်းတွေ့လာတယ်တရားတွေ့လာတယ် အချိန်လေးပေးပြီးတော့နားထောင်ကြည်စမ်းပါတခါတစ်ချောပြန်စားလိုက်နော်အဲ့လိုချော့ပြီးတော့ပြောပြခါကျတော့ဓမ္မစัจ္ချံဘုရားဖြစ်လာဓမ္မစัจ္ချံတရားဟောတာနဲ့တခြားတရားတွေဟောတာတခြားသုတ်တံပါခွာတော့ဆိုတော့ဓမ္မစัจ္ချံဟောတာမြတ်စွာဘုရားကသူ့ကိုတွေ့နေတဲ့ဟောတာသူ့ကိုတွေ့နေတဲ့ဟောတယ်တရားနာတဲ့ပုဂ္ဂိုလ်ကိုတရားသင်ပေးတဲ့ပုံစံမျိုးတဲ့သူ့ကိုတွေ့နေတဲ့ဟောပြ ตุกุฎิเนี่ยนะถ้าจังติสัญญากตัญญาဆိုธรรมสัจจะเนี่ยมาပဲရှိတယ်အဲ့အချိန်မှာကတัญญาဆိုတာလေတစ္ဆာ၄ပါးကိုတစ္ဆာဒီဒုဝတ္တစ္ဆာကိုတည်ပြီးပြီးသမုဒ္ဒယာကိုဖယ်ပြီးပြီးနိရောဓကိုဆောက်ရောက်ပြီးမျက်မှောက်ပြုပြီးပြီးမေဃတစ္ဆာကိုပွားများပြီးပြီးဆိုတာဘသူပဲရှိတော့6ရောက်ရှိအဲ့မှာပင်စားကြီး5ဦးနဲ့မျက်စောဖရာ6ပါးရှိတယ် ဘသူကပဲအဲ့ဒီကတ္တညာလုပ်ပြီးတော့မြတ်စွာဘုရားပဲလုပ်ပြီးတယ်။ကတ္တညာမြတ်စွာဘုရားပဲရှိတဲ့အဲ့ဒီမှာအဲ့ဒါသူ့ကိုတွေ့ဖို့သူပြောကြတယ်။ယတနာရှိတာပြီးဒုက္ခရှိတာဆိုဘယ်လိုလုပ်ရမလဲဘယ်လိုကန်တွယ်ရမလဲစိတ်ခံစားဖို့ဘယ်လိုကန်တွယ်ရမလဲဘယ်လိုဒီအီမိုရှင်ဖြစ်လာဘယ်လိုမန်နေဂျ်လုပ်ရမလဲကိစ္စညာအဲ့ဒီကိစ္စညာလည်းဘယ်သူကပဲသိလို့မြတ်စွာဘုရားပဲသိ ဒုက္ခကိုသိတာတော့ပင်စားကိငါကိုလည်းသိတာပေါ့ဒုက္ခကိုသိလို့သူတို့တော့ထွက်ကြတယ်လေတရားတွေအလောင်းအားတို့ရတယ်သစ္စာညာတော့သူတို့လည်းသိတယ်သိတဲ့အတိုင်းကတော့ကွာခြင်းကွာမှာပေါ့မြတ်စွာဘုရားဒါနဲ့သူတို့လည်းသိတယ်သူတို့လည်းသိဆိုလိုတာကဓမ္မစကြာကိုမြတ်စွာဘုရားက ပင်စားကိငါဟုကိုပြောပြနေမှာပင်စားကိငါဟုကိုဟောတာတဲ့ပင်စားကိငါဟုကသူဖျားဖြစ်ပြီးသက်ပြေရညာရပြီဆိုတာနားလဲအောင်ယုံကြည်အောင်မြတ်စွာဘုရားကသူ့ရဲ့ကိုတွေ့တရားရတဲ့ကိုတွေ့ကိုပြန်ပြီးတော့ပြောပြတာဒါကြောင့်သစ္စာ၄ပါးဟောတာချင်းတူရင် တခြားတုတ်တန်နဲ့ဓမ္မစကြာတုတ်နဲ့ကွာတာကတရားလေးကွာတယ်မြတ်တရားကြတော့မြတ်စွာဘုရားသူ့ရဲ့ကိုယ်တွေ့ဟောတာမြတ်စွာဘုရားသူ့ရဲ့ကိုယ်တွေ့ဟောတဲ့ဟာတွေတခြားတုတ်တန်လည်းရှိပါဥပမာဆူလာသစ္စကတုတ်တို့အဲ့ဒါဘောဒီဘုရားအောင်ဖြစ်စင်တော့ဘယ်လိုချင်းလဲအဲ့ဒါမျိုးတွေပြောကြတာတွေရှိပါတယ်အဲ့တော့ဒီနေရာမှာဆိုချင်တာကမြတ်စွာဘုရားကပင်စားကိငါဟုကို သူ့ကိုပြန်ပြီးတော့နားထောင်ခြင်းအောင်သူ့အပေါ်မှာပြန်ပြီးတော့ယုံကြည်မှုရှိအောင်မြတ်စွာဘုရားကပင်စားကိငါကိုရှိတဲ့နေရာကိုကြွသွားလိုက်တယ်ကြွသွားလိုက်တယ်နောက်တစ်ခုကသူတို့ကိုပြောတာကဒီမှာကြီးစားမအောင်ဒါအရင်တော့ကပြောဘူးလို့လားမပြောဘူးဘူးအဲ့လိုပြောပြတော့ အဲ့လိုထောက်ပြပြီးစားကိငါဟုကတကယ်သူတော်ကောင်းနေတကယ်တမန်ရှိတဲ့ပုဂ္ဂိုလ်တွေတရားကိုတကယ်ယုံကြည်လေးစားနဲ့ရှာနေတဲ့ပုဂ္ဂိုလ်တွေဆိုတော့သူတို့ချင်းချင်းတည်တယ်တကယ်
ปัญญาရှိကြီးတယ်ဟုတ်ပေအနန္တုတေတုဓမ္မေတုဘုသူမမချဘူးသူတို့ထွက်ခွာပြီးမှမြတ်စွာဘုရားကတိတယ်တရားသစ္စာလေးပါးတရားအဲ့လိုပြောပြီးတော့သူတို့ရဲ့ ခုထပ်ပြီးတော့သူတို့စီကြောင်းလာတော့စိတ်ဓာတ်လေးဘယ်လိုနည်းနည်းလေးမြင့်လာတယ်အခုငါ့ကိုနေရာပေးပြီနေရာထိုင်ခင်းပေးပြီဒါမဲ့ဘလောက်ကကြာနေသေးတယ်ဘလောက်ကမြင့်နေသေးသူတို့စိတ်ဓာတ်ဘယ်နဲ့ထားမှရှိနေသေးတယ်စိတ်ခံစားမှုသူတို့စိတ်ခံစားမှုမြတ်စွာဘုရားကအတ္တသိတည်တော်မူတယ်ဒါကြောင့်မြတ်စွာဘုရားသူတို့ကိုတရားဟောလိုက်တော့သူတို့တရားတွေရသွားတယ်တဲ့ဓမ္မစကြာတုံနဲ့အနတ္တလေးမှာတော့ဖြ
อติเรโลไม่ทีนะโพธิญาณสาวพญาก็ปีเกเตเนปาวณท่องเข้าหยากะโหราเตเตยาบาที่โหราเตเตยาโกเตียนนี่ภิโรพุทธนักงานนี่ภิโรอนาถไทงโกโหเท่ากองนี่เนี่ยปู่กองนี่เนี่ยปู่ไล่โหยောက်ตารุตรุก็เปลี่ยนภิโรไอ้มาคงโจเปียงลุกตา เจ้าอีจูลูกเจ้าเองที่ได้มาตรีบิธานพาเลยเจ้ามาสู่ที่อันพาเลยน่าอันน่าใจเสียดายไปด้วยติญญาเนี่ยพาเลยยี่จีอะไรเอริบิญญาดิขณะท้าวยี่จีอะไรนี่สิบัวมาสกับเจ้าเนี่ยลลลลเนี่ยฟิสกุจีเนี่ยเทวิชินจีเนี่ยเนี่ยเสียดายมาดูคุกใจดำไม่ใจดำพิเศษส่วนเองเอริเสกขันสามูริโกไล่ตีบาร์เลย ตีบีดออกมาล้อมมาโรสุดตีบีดแทนเนี่ยเสด็จอนุปัตตานะจีเปียกมาที่ลูกอารอเสอางเงินเลยเสอางเงินเลยลูกอาบีไล่ปากัวอางเงินเสงโคกุพยามีเราอาบีปาไอ้ที่เราลงในนั้นพวกเราส่วนยังอัตเณมาเลยไปกวยรับเชิดอะไรเนื้อตัวไหมมีราสุดแทนมาเลยกวยรับเชิดอะไรเนื้อตัวไหม ยินยูมูดีปูลาเมทายผีได้มาแล้วเป็นอาชินเช่นนักขึ้นอิโมชันเนี่ยเจ้าจะสู้จาระได้แน่ต่อไปหรอยินยูยีดีปูลาไหนได้อาสาวมาดูขานีโรราสุดเลยในบ้านฉันน่ะเทียรมเนี่ยกูจูซาเรตูไทยยาชีไหนได้อาโลยาชีไหนจะพาสิ